ဒီနေ့မှာတော့ပြင်ဦးလွင်ကဂွင်ကြီးအခမဲ့နဲ့လဲပက်လို့ရတဲ့ပြင်ဦးလွင်ကော်ဖီဥယျာဉ်ကိုသွားမှဖြစ်ပါတယ်။ပြင်ဦးလွင်ကော်ဖီဥယျာဉ်ကမန္တလေးလာရှိုးလန်းပြင်ဦးလွင်မြို့အဝယ်မှာရှိပြီးတော့ဒိုင်နိုဆောပန်းချံနဲ့ကပ်ရက်ရှိပါတယ်။ဒီကော်ဖီချန်ထဲမှာဆိုရင်ကော်ဖီဆိုင်ကင်းတွေစက်တဖူးပင်အကြီးကြီးနဲ့လှပတဲ့တောအုပ်လေးရှိပါတယ်။စိမ့်ဆိုရဲ့တောအုပ်တွေနဲ့လှပတဲ့စမ်းချောင်းရေကန်လေးတွေကြောင့်ပြင်ဦးလွင်ရဲ့နက်ဖွက်ထားတဲ့နေရာလေးလို့တောင်ပြောလို့ရပါတယ်။တဘာဝရေထွက်နေရာလေးတွေရှိပြီးတော့ပထမဆုံးတဘာဝရေထွက်ကတော်တော်လှပါတယ်။ကျွန်တော်ကတော့အချိန်မရလို့အဲ့ဒီထိတော့မရောက်ခဲ့တော့ပါဘူး။ဒီကော်ဖီချန်လေးဖွင့်ချိန်ကတော့မနက်9:00 နာရီကနေပြီးတော့ညနေ9:00 နာရီဖြစ်ပါတယ်။တဘာဝကိုချစ်မြတ်လို့တဲ့သူတွေတောအုပ်လေးတွေကိုချစ်မြတ်လို့တဲ့သူတွေနဲ့ကော်ဖီပင်ကိုချစ်မြတ်လို့တဲ့သူတွေကတော့တောက်ရောက်လဲပတ်တဲ့နေရာလေးပဲဖြစ်ပါတယ်။တဘာဝဆန်ပြီးအေးဆေးတာကိုချိုင်းနေတတ်တဲ့မိတ်ဆွေတို့အတွက်ကတော့တောက်ရောက်လဲပတ်တဲ့နေရာလေးပဲเนาะကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအဆုံးထိကြည့်ရှုပေးရတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ခင်ဗျာ။နောက်ဗီဒီယိုလေးမှာပြန်တွေ့ကြပါမယ်နော်။